ယူဆဆန်ကြက်ပေါင်ကျော်ရေခဲမှုဆိုလို့တော့ဝယ်စားတာကြက်ကြော်လဲစားချင်းနဲ့ရေခဲမှုလဲစားချင်းနဲ့တွေ့အတွက်ဘတ်ဂျက်စီတယ်လို့ပြောရအောင်ဒီကြက်ပေါင်ကျော်ရေခဲမှုကြီးကတပူးကို9500ဆိုလို့သွေးတောင်နည်းနည်းလေးတက်သွားတယ်ပေါ့နော်ဘာလို့လဲဆိုတော့အပြင်မှာကြက်ကြော်ဝယ်စားရင်တော့ကြက်ကြော်တစ်ပေါင်9500မရှိနေဘူးပေါ့နော်အဲ့ဒါနဲ့ပဲဒီကြက်ပေါင်ကျော်ရေခဲမှုမှာဘာတွေများစားကောင်းနေမလဲဆိုပြီးတော့ဒီကသွားဝယ်စားကြည့်ခဲ့ပါတယ်ဒီကလည်းဒီစားချင်းတာဝယ်ပြရတယ်နောက်တစ်ခုကကျတော့ဒီအမစားချင်းနေဆိုရဲမတ်ချာ green tea ပေါ့နော်ဘာလေးလဲဆိုပြီးသူကစားကြည့်ချင်တာနဲ့ဝယ်ခဲ့ပါတယ်ရှေ့ဒါဆိုရင်ကျမရဲ့9500တန်းကြက်ကြော်ပုံတန်းချီရေခဲမှုလေးကိုဖွင့်ကြည့်ရအောင်နော်ဆက်စားဖွင့်ချင်မှထွက်လာတဲ့အချိန်ကတကယ်ကိုမိုက်တယ်ပေါ့နော်ကြက်ကြော်ရည်နဲ့ရောပြီးတော့ထားလိုက်ရင်တော့မှဗေဒါကြက်ကြော်ဗေဒါရေခဲမှုမှန်တော့ခွဲလို့ထိမှာမဟုတ်ဘူးပေါ့နော်ကြက်ပေါင်လိုပဲထင်ပြီးတော့အယိုးကနေကင်မယ်ဆိုပြီးတော့စားလိုက်တာကျိုးသွားလို့ပေါ့နော်ဇွန်းလေးနဲ့ခတ်စားနေတာဒါပေမဲ့ तू ကလေကြက်အယိုးနေရာမှာ तू ကချောကလက်ချောင်လေးထည့်တယ်ပဲအဲ့ချောကလက်ချောင်လေးတော်လေးစားကောင်းတယ်သူကလေအထဲမှာ cheese နဲ့ပေါ့နော်ရေခဲမှုအသားကလေဘယ်လိုပြောရမလဲတော်တော်စားကောင်းတယ်ပေါ့နော်9500ဆိုပေမဲ့တော်တော်လေးစားကောင်းတယ်မှာပါတယ်ဒါလေးကတော့ဒီမှာစားကြည့်ချင်နေတဲ့ matcha green tea ပေါ့နော်သူကလည်း matcha green tea ရေခဲမှုတ်လေးပေါ့နော်ဒီကတော့ကြက်ပေါင်ကျော်ရေခဲမှုတ်လေးစားတယ်ဒီမှာတော့ဒီ matcha green tea ရေခဲမှုတ်လေးစားတယ်ပေါ့နော်အဲ့ဒီခါကျတော့သူ့ဘလို့နေလဲလို့ပြီးတော့သူလည်းတိတ်ပြီးတော့ပြောတတ်ဘူးလို့တော့ပြောတယ်ပေါ့နော်ဒီရဲ့ကြက်ပေါင်ရေခဲမှုတ်ကလေအထဲမှာသူက cheese လဲပါတယ်တော်တော်လေးတော့စားကောင်းတယ်ဒီလားအဲ့ဒီအပြင်ခွန်ကလေဘယ်လိုပြောမလဲကွေကာအုံးနဲ့လည်းမတူပြန်ဘူးဘာထည့်တာလဲဒီလည်းပြောလို့မတတ်ဘူးပေါ့တော်တော်လေးတော့စားကောင်းတယ်အထက်ကချောကလက်ကြောင်လည်းဝါလို့ကောင်းတယ်ပေါ့နော်ကဲမောင်တော်နှစ်ယောက်စားပြီးသွားပြီဆိုတော့အားလုံးကိုနှုတ်ဆက်ခဲ့ပါတယ်ရှင်အားလုံးဝဲတတာပါနောက်ဗီဒီယိုမှာပြန်လည်ဆုံကြမယ်နော်